မင်္ဂလာပါကွန်။အာဒီရက်ပိုင်းမှာပေါ့နော်။ဟောပြီးခဲ့တဲ့ရက်ပိုင်းမှာပေါ့လေ။ဒီမြန်မာပြည်မှာဒီဖမ်းဆီးတာတွေတရားစွဲတာတွေလုပ်နေတဲ့အထက်မှာဒီပုံမှန်66ခါကြီးပေါ့။ဒီကနေ့ပတ်သက်ပြီးလူပြောများတယ်။အဲဖမ်းဆီးနေတဲ့အချိန်နဲ့မှာပဲလူလူကဝေဖန်နေတာရှိတယ်။အဲ့ဒါပါလဲဆိုတော့ဒီပုံမှန်မရှိသင့်ဘူး။အာဖြတ်သိမ်းသင့်တယ်။တချို့ကလည်းထားသင့်တယ်ဆိုပြီးတော့ပြောနေ။အခုအဲ့ဒါနောက်ဆက်တွဲအနေနဲ့ဘာဖြစ်လာလဲဆိုတော့လွတ်တော်ကနေပြီးတော့တဆင်ဆွေးပြင်နိုင်ဖို့အတွက်ဆွေးနွေးမယ်ဆိုတဲ့ဟာမျိုးဖြစ်လာတယ်။ဥမာဖြတ်မယ်ဆိုတဲ့အဆင့်အထိတော့မဟုတ်ဘူးပေါ့နိ။ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့အလားအလာပေါ်မှာဘယ်လိုမြင်လဲ။ဘာတွေဖြစ်လာနိုင်လဲပေါ့။ဒီ66ဂါကြီးနဲ့ပတ်သက်ပြီးလွတ်တော်ကတကားဖွင့်ဆွေးနွေးတယ်။ပြည်မုတ်ကိစ္စကြီးဆွေးနွေးတယ်ဆိုတော့နံပါတ်1ချန်နယ်နဲ့ကျွန်တော်တို့ကြိုးစားရမယ်။နံပါတ်2အချက်ကတော့ဒီဥပဒေကိုတုံးပြီးတော့လို့တို့မလို့တို့တုံးပြီးတော့ပေါ့နော်အဲဒီမိမိရဲ့ position ကိုမိမိရဲ့ရန်သူလို့ထင်ရတဲ့သူကိုမိမိဝေဖန်တဲ့သူကိုဖန်စီထောင်ချရတယ်ပေါ့နော်အဲ့ကိစ္စတွေကတော့ဒါကျွန်တော်တို့ climate of fear ပေါ့အကြောက်တရားကိုပြန်ပြီးတော့အရင်ခက်ကတော့ပြန်လာစီတယ်ပေါ့နော်ဒီ media တွေကြားထဲမှာရောဒီ social media တုံးနေတဲ့သူတွေကြားထဲမှာရောဒီမဲ့တုံးနေသူကလည်းတန်းနဲ့ချီပြီးရှိနေတာအဲဒါအပြင်ဒီပြီးခဲ့တဲ့ဒီ11 case ပေါ့เนาะမတိုင်ခင်လေးတွင်ပဲဥလာဖုံးပေါ့เนาะဂျပန်ကြီးပြီးတော့မောင်ဆောင်ခဒေါ်ချောဆန်နီထွန်းပြီးတော့ NLD ကပဲဒီဥမျိုးရန်အောင်သိန်းသူတို့တွေအကုန်လုံးဒီမှုတွေနဲ့ဆွဲခဲ့တာတွေရှိတယ်ဒါပေမဲ့ဆွဲပဲထားတဲ့သူတွေကလည်းယာနဲ့ချီပြီးရှိနေတယ်ဆိုတော့သူတို့ဆွဲတဲ့သူတွေကိုကြည့်လိုက်မယ်ဆိုရင်လည်းတတ်ချုပ်ဗိုလ်ချုပ်မြင်းကြီးမင်းအောင်လည်းဝေဖန်လို့ဟလာပြီးတော့ဒီဒေါ်ဆန်စုကြည်ဝေဖန်လို့ဆိုတော့အချက်တွေပါတရေဖြတ်လို့ဆိုတဲ့ကိစ္စတွေပေါ့နော်အဲ့လိုဟာတွေနဲ့သူတို့ပြောခဲ့တာပေါ့လေဆိုတော့ဒီ66ကာကြီးကိုပြန်ကြည့်မယ်ဆိုရင်အဲ့လို electronic act ဖြစ်တယ်ထောင်နဲ့3နှစ်လောက်အနည်းဆုံးငွေတန်းကိုချခံလို့ရတယ်ဒီဆက်သွယ်ရေးကုန်ရက်ပေါ့နော်ဒီတော့ပြီးတော့ social media တော့ပြီးတော့အဲပုဂ္ဂိုလ်တူကို6လန့်တာတို့ငွေကြေးညှစ်တာတောင်းယူတာအနိုင်အထက်ပြူတာတို့ဟဟလာအဲမတရားတားဆီးကန့်ကွက်တာတို့တရေဖြတ်တာနှောက်ရက်တာတို့အဲ့ဒါမျိုးတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ဖမ်းလို့ရတယ်ပေါ့ဆိုတော့ဒါဖြစ်ဖြစ်နဲ့ဒါနာမည်ကြီးလာတယ်နော်ဒီဘက်ခင်မှာကဒီကိစ္စနဲ့ပတ်သက်ပြီးတော့ဖမ်းမယ်ဆိုရင်လည်းထောင်ထဲမှာအများကြီးဖြစ်သွားနိုင်တယ်ဆိုတော့ဒါကတော့တော်တော်များဆွေးနွေးနေနေဆိုတဲ့အချက်ကတော့ပြင်ဆင်မှုဆွေးနွေးနေဆိုတော့ကျွန်တော်တို့ကြိုးစားမယ်လို့ကျွန်တော်ထင်ပါတယ်ပုံမှန်66ဂါကြီးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်အခုလောလောဆယ်မှာတော့11ဖြစ်နေတဲ့ကိစ္စပေါ့လေအဲ့ဒီမှာဘာဖြစ်လဲဆိုတော့ဒီ11ကပုံကိုယ်တွေကိုဖမ်းလိုက်တဲ့အချိန်မှာဒီနိုင်ငံတကာမီဒီယာတွေကရောပြည်တွင်းမီဒီယာတွေသတင်းစာဆရာတွေကအကုန်လုံးဒီပုံမှန်66ကကြီးကိုဖြတ်ပေးပါပေါ့လေဆိုပြီးတော့ပြောတယ်ဝိုင်းပြီးတောင်းဆိုနေကြတယ်ဆိုတော့ဟိုအဲ့ဒီကိစ္စကရောဘလို့ဖြစ်တဲ့လို့သုံးသပ်မိလဲကျွန်တော်စိုးရင်တာကတော့ဒီအစိုးရရဲ့တုံ့ပြန်ချက်ပေါ့နော်ရည်ရည်ထုံပြန်ချက်ကဒီ politically motivated ဖြစ်တယ်အဲဒါပေမဲ့သူတို့ပြစ်တယ်များသူတို့ဘက်ကိုပြန်လာနေတယ်ဆိုတော့လေအစိုးရအနေနဲ့ရန်ကုန်တိုင်းအစိုးရအနေနဲ့တိပို့လို့လည်းကျွန်တော်ထင်တယ်ဘာလဲဘာကြောင့်လဲဆိုတော့ဒီနိုင်ငံတကာကုနာမေးရမေးခွန်းလို့ပဲတောင်းဆိုမှုတွေရှိလာတယ်အာယုံဆိုင်မှုတွေပို့ရလာတယ်ဒီအစိုးရအရင်အစိုးရလိုပဲဆိုတဲ့အမြင်တွေရသွားစေတယ်ပေါ့ကျွန်တော်မြင်တာတော့ဗျာဟိုဘပတ်ဝမ်မလိုက်ပြောရရင်တော့နှစ်ဖက်စလုံးမှားခဲ့တာရှိတယ်အလဲဘေးမှာဆိုလဲအရင်ကတဲ့ကောဒီအချက်လက်မပါဘဲနဲ့ ground မရှိဘဲနဲ့ရေးခဲ့တာတွေရှိတယ်အဲနောက်တချို့ကတော့ black major journalism ဆိုပြီးပြောခဲ့တာမျိုးတွေရှိတယ်နောက်ပြီးတော့ဒီတဲ့ irony ဖြစ်တာတခုကတော့ဒီ11ကိုရန်ကိုကနေပြီးတော့ဒီ66ဂါကြီးကိုပဲတုံးပြီးတော့တခြားသူ့ရဲ့သူတိုက်ခိုက်တယ်ဆိုတဲ့သူတွေဝေဖန်တယ်ဆိုတဲ့သူတွေဟာလား11ကနေပြီးတရားစွဲခဲ့တဲ့မှုတွေလည်းအများကြီးရှိတယ်လို့ကျွန်တော်တို့သိထားခဲ့တယ်ပေါ့နော်ဒါပေမဲ့သူအဲ့တော့သူ့ကိုဖမ်းတော့တရားရုံးဝင်တဲ့အချိန်မှာဒေါက်တာတန်းထွန်းအောင်ကပြောသွားတာရှိတယ်66ဂါကြီးပုံမှန်66ဂါကြီးကဖြတ်သိမ်းတယ်ဆိုပြီးပြောသွားတာဒါကြောင့်ကျွန်တော် irony ဖြစ်တယ်လို့ပြောတာပါလေသူကအဲ့လိုပြောခဲ့တယ်ပေါ့လေနော်သူကမရှိတဲ့တော့ပြောခဲ့တယ်ပေါ့အဲနောက် charges တွေတော်တော်များများသူက drop လုပ်မယ်လေချာဒါကတင်းကောင်းတစ်ခုပါအဲနောက်ပြီးတော့ကျွန်တော်မြင်တာက defamation ပေါ့နော် defamation ဆိုတော့ဒီဘာနာမည်အသေးဖြတ်မှုနဲ့နာမည်ဖြတ်မှုနဲ့တရားဆွဲလိုက်ပြီးတော့အလားနှစ်ဖက်လုံးကြည့်အေးလိုက်တယ်ဆိုတာမျိုးကပိုကောင်းတယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့အစိုးရဘက်ကအဲဒီ11ကိုဒီအပေါ်က top journalist အပေါ်က top publisher နှစ်ယောက်ကိုပေါ့နော်အဲသူတို့တွေမရရအောင်ဟိုထောင်ထဲကိုသွင်းကျင်နေဆိုတဲ့ motivation ကိုကကျွန်တော်တင်နေရှိနေပုံရတယ်အဲ့ဒီလိုမျိုးဘန်းဖြတ်ပြီးသားကိုကရှိနေတာပေါ့နော်နောက်တစ်ခုကျွန်တော်မရှင်းတာကရန်ကုန်တိုင်းအစိုးရကတရားဆွဲရလားဦးဖြိုးမင်းသိန်းရဲ့ press conference ကိုကြည့်မယ်ဆိုဘီနာမှာလည်းအရာရှိတွေထိုင်ပြီးတော့တေးချာချာကိုကြီးကြီးကျယ်ပေါ့နော်အဲရှင်းတယ်ပေါ့လေဒါဦးဖြိုးမင်းသိန်းပုံကိုရေးရတရားဆွဲတာမဟုတ်ဘူးဆိုတာသိကြပါပြီဆိုတော့အဲ့ဒါကလည်းကျွန်တော်တို့ကဒါနည်းနည်းလေးတွေးခေါ်စဉ်းစားစရာ
ဖြစ်သွားတာပေါ့လေနော်ဆိုတော့အဲ့ဒါဒီကိုရန်ကဟိုတစ်ဖက်ကလည်းကလောင်ကို abuse လုပ်ပြီးတော့အဲကလောင်ကိုရမ်းခဲ့တာလေးလည်းရှိနိုင်တယ်ရှိခဲ့တယ်ဆို evidence လည်းရှိတယ်တစ်ဖက်ကလည်း power ကိုဟာ abuse လုပ်တာပေါ့ power အသုံးချပြီးတော့ငါတို့ power ရှိတယ်ငါတို့သူ့လုပ်လို့ရတယ်ဆိုတာဟာမျိုးပေါ့နော်အရင်စစ်ဆိုးကခစ်တယ်အရင်တော့ဆိုးရတွေရတော့မှထောင်ထဲကိုမချရတဲ့မထီရတဲ့အဲ့ဒါ11ကိုအဲဒီဆိုးရခစ်မှတမ်းပါအဲရအောင်ထောင်ထဲကိုတွင်းတယ်ပေါ့လေဆိုတော့ဒီနှစ်ဖက်စလုံးကတော့ဒီကိစ္စကိုလုံနေလို့ကျွန်တော်မြင်တယ်တစ်ဖက်ကဟိုကြေးအေးသွားနိုင်နေဆိုရင်တော့ဟလာကြေးအေးလို့ရတဲ့ကိစ္စမျိုးပေါ့နော်ဒီတဲ့အရေးကြီးတဲ့ကိစ္စတွေတန်းကြီးမလုပ်ဆရာတဲ့ရန်ကုန်တိုင်းမှာလုပ်ဆရာတဲ့အများကြီးရှိနေတာပေါ့ဗျာဒီပုံမှန်66ကားကြီးနဲ့ပတ်သက်ပြီးတော့အများပြောနေတာတွေကအခုကျွန်တော်တို့လည်းတွေ့ရပါတယ်ဒီတချို့ဟိုတရင်တွေမှာတွေ့နေရတာဆွဲပြီးရင်ဖမ်းကျင်တဲ့လူကိုဒါရိုက်ဝင်ဖမ်းတယ်မဖမ်းကျင်เนี่ยหลูมาพั้นมูไอ้หลูปုံสารမျိုးเนี่ยตื่นเนี่ยแหละหลูเนี่ยแหละด่าတွေကိုလူတလူလူတမျိုးမလူတမျိုးတုံးနေတယ်ဆိုတဲ့ပုံစံမျိုးတွေပြောနေကြတာပေါ့เนาะဆိုတော့ကိုအောင်စောကလည်းဒီ ARD media ရဲ့ editor ချုပ်ပေါ့လေဆိုတော့အခုအနေနဲ့ရောဘယ်လိုမြင်လဲဒီပုံမှန်66ကကြီးอ่ะရှိတင်သလားပယ်ဖြတ်တင်သလားဒါမှမဟုတ်ပြင်ဆင်တင်သလားဘယ်လိုမြင်လဲဒီလိုပြဒီအမှုอ่ะဒီကျွန်တော်တို့ media practitioner တွေmedia သမားတွေ journalist တွေ editor တွေကိုပဲ target ထားပြီးတော့အတုံးချပြီးတော့အဲမျက်နှာကြီးရဟင်းဘက်ပါဆိုလိုမျိုးဒါမှမဟုတ်ရင်လည်းမျက်နှာလိုက်ပြီးတော့ပေါ့လေဒါကိုအမှုစင်မှုအတွက်ကိုဒီဟာကိုထားတယ်မျိုးဆိုရင်တော့ကျွန်တော်လက်ခံလို့မရဘူးဒီ66ကကြီးကိုကျွန်တော်တို့ကဖြတ်သိမ်းရမယ်ဆိုတော့အမြင်မျိုးကျွန်တော်မှရှိတာပေါ့နော်ကျွန်တော်တို့ကပဲ target ထားတာမျိုးဆိုရင်တော့ဘာလို့အကြောက်တရားဒီမှာရှိလာပြီးဟာလားအားလုံးကစိုးရင်လာတော့သူပြီးမသူအလှဲလဲဆိုတာမျိုးပေါ့အတွေ့မျိုးဝင်လာတာပေါ့အဲဒါပေမဲ့အချိန်နဲ့မှာဒါ electronic law ဖြစ်တယ် electronic act ဖြစ်တယ်ပေါ့နော်ဒါတွေကလည်းတခြားနိုင်ငံတွေမှာအိန္ဒိယနိုင်ငံတွေမှာရောတခြားနိုင်ငံတွေမှာလည်းရှိပါဘူးဖွံ့ဖြိုးပြီးတဲ့နိုင်ငံတွေမှာလည်းရှိပါတယ်နော်ဘာကြောင့်လဲဆိုတော့ဒီ citizen ပေါ့နော် good citizen ပေါ့နော်အဲတိုင်းသူပြည်သားတွေကိုကာကွယ်ဖို့အတွက်ဖြစ်ရမယ်တရားဥပဒေဆိုတာနော်အဲဒီအာဏာရှိတဲ့လူအုပ်စုတွေအတွက်မဟုတ်ဘူးလေဒီ electronic လူမှုကွန်ရက်ကိုအသုံးချပြီးတော့ abuse လုပ်မဲ့ပြည်တွေရှိလာခဲ့ပြီဆိုရင်ဒါကိုကာကွယ်ဖို့အတွက်ဖြစ်ရမယ်လေဟုတ်တယ်မလားအဲ့ဒါမျိုးဆိုရင်တော့အဲခုနလိုမျိုးမီဒီယာကိုတာဂက်ထားတယ်ဘယ်သူဝေမံလို့ထောင်ထဲပို့တယ်ဟာလာဒီအဖွဲ့အစည်းတစ်ခုကိုပါဝါဖူးဖြစ်တဲ့ပါဖူးဖြစ်တဲ့အဖွဲ့အစည်းတစ်ခုကိုဝေမံလို့ဖြစ်တာမျိုးထောင်ထဲပို့တယ်ဆိုတာမျိုးတော့လုပ်လို့မရဘူးအဲ့ဒါမျိုးဆိုရင်တော့ကျွန်တော်လက်ခံလို့မရဘူးအဲ့လိုမဟုတ်ဘူးဆိုရင်တော့ကျွန်တော်ဒီဥပဒေကပြည်သူပြည်သားတွေအတွက်ဟာလာအဲဒီ social media အသုံးချနေတဲ့တုံးနေတဲ့သူတွေအတွက်ကာကွယ်ဖို့အတွက်ဥပဒေမျိုး protection ပေးတာဟာမျိုးဆိုရင်တော့ဒါတော့ကျွန်တော်တို့ကဒီဥပဒေမျိုးကကျွန်တော်တို့လည်းပုံပြီးလုံခြုံစိတ်ချစေတဲ့ဥပဒေမျိုးဖြစ်ရမှာပေါ့နော်ဖြစ်တင်တာပေါ့ဆိုတော့အဲ့ဒါမျိုးကိုကျွန်တော်ထင်တယ်သွားတင်တယ်လို့ကျွန်တော်ထင်တယ်အဲ့ဒါမျိုးဆိုရင်တော့ကျွန်တော်ထင်တယ်ဒီဥပဒေရှိနေတာကိုလည်းမြန်မာလူမျိုးအများစုကဒီဥပဒေရဲ့အောက်မှာ good citizen ဖြစ်နေနေလို့ရတယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ဒီဥပဒေကိုအသုံးချပြီးတော့ဟလာ crack down လုပ်ဖို့ထောင်ထဲကိုချဖို့တဲ့မိမိရဲ့ position ကိုလုပ်ဖို့အတွက်ဆိုရင်တော့ဒီပဲမရှိဘူးအဲ့ကြောင့်ကျွန်တော်ပြောတာအစိုးရတစ်ခုကစီရဆိုဝဲဖြစ်ဖြစ်မီဒီယာပဲဖြစ်ဖြစ်เนาะအရင်တော့အတိုက်ခံလုပ်ခဲ့တဲ့ဒီနေ့အစိုးရဖြစ်သွားတဲ့အစိုးရဟာ a position အတန်เนาะဆိုရဲဟာတော့နားလည်ဖို့လိုလိမ့်မယ်เนาะအဲတချို့ဟာတွေကိုကြီးတဲ့မှုကိုငင်ရမယ်ငင်ရမှုပပြောင်းလို့ရအောင်မယ်အဲ့နဲ့ထွင်ရမယ်ဟာပစိန်နဲ့တွားပြီးပေါက်ဆရာမလို့ဘူးဗျာဆိုတော့ဒီကိစ္စကတော့ကျွန်တော်ထင်တယ်ရှင်းလို့ရမယ်ဟာကိုမရှင်းမင်းနဲ့နိုင်ငံရေးကို target ထားပြီးတော့လုပ်တာဖြစ်နေတယ်ဆိုတော့ဒါမျိုးဆိုရင်တော့ကျွန်တော်တို့လက်ခံလို့မရဘူးတော့ကျွန်တော်ပြောရမှာပဲကျေးဇူးတင်ပါတယ်ကောင်းတယ်